ตตวตวไล่จาบาดูเดียวลองแน่โลดที่ก้าวโจบาวอมยาเยเรตนาวาสโลตูเรโงแง่ญาจองใสตวยโกเผ่ไล่บาสินญิงกาအခုကျမတို့မြစ်တကေကပရိုက်တာကိုလာတာပေါ့နော်အရန်ကိုပြောချင်ပါတယ်အရန်လည်းပီတိဖြစ်မိပါတယ်တခါမှဒီလိုမျိုးလည်းမလုပ်ဘူးပေါ့နော်ဒါပထမဆုံးချိန်လောက်တာပါအရန်ပီတိဖြစ်မိပါတယ်အဖိုးဘွားတွေကိုလည်းဖိုးဘွားတွေကိုလည်းကုသိုလ်ပြုရတဲ့အတွက်ကြောင့်မလို့အရန်ပဲပီတိဖြစ်မိပါတယ်ဒီပါသားရဲ့ဒီကိုလာလာလဲမရဲဝင်းရဲ့အကျိုးကျေးဇူးကြောင့်ပေါ့နော်။ဒါလို့လူငယ်လေးတွေကဥစားပြီးဒီလိုမျိုးလောက်တော့အန်ဒီလို့ကလည်းနောက်ကနေလိုက်ပြီးတော့ဒီမျိုးတော့ဝမ်တာပီတိဖြစ်ပါတယ်။နောက်နောက်လဲပါတို့အခွင့်နဲ့လာရောက်ရတွေ့နေအောင်လဲအန်ဒီတို့ကကြိုးစားပါမယ်သားရဲ調査到吧我們,這次買的買的,這次買的。苦苦來了,這家伙了,你還沒表現你吧。然後,鬧鬧來,鬧來,沒錄到到吧沒錄。苦了,不然一旦漏了啊哦。မနက်ပြောရင်ပျော်ရွှင်လာတဲ့ပုံပဲကျွန်တော်တို့ဘယ်လိုခေါ်မလဲကျွန်တော်ဒီတာမျိုးဟာဆိုရင်ဟိုအရင်ကတည်းကပေါ့နော်လှုပ်ချင်တယ်ဒါမှတဦးတယောက်တည်းအနေနဲ့လှုပ်လို့မရပဲနော်အခုလိုအဖွဲစည်းတဲ့လှုပ်ခွင့်ရတာကိုအရင်ကဝမ်းသာကြီးနူးမိပါတယ်ဗျာအေးဒါလေးရဲ့မောင်ရဲဝင်းအောင်နဲ့တူတူပေါ့နော်ခေါ်လို့အနေလို့လိုက်လာတာပေါ့နော်အဲ့ဒါဒီရောက်တော့မှဖိုးဖွားရဲ့နော်ဆင်းရဲဒုက္ခတွေမြင်ပြီးတော့အနေလို့လည်းလူနေအောင်ကြိုးစားပါမယ်။ဒါလေးတို့နဲ့ပူပေါင်းပြီးတော့လူနေအောင်လို့ကြိုးစားပါမယ်။ဒါလေးတို့ကုသိုလ်ကုမြောက်လဲအနေလို့တာလူခေါ်ပါတယ်လို့နော်ငငယ်ပေါ့ငါတို့ကတော့ဒီဆော်တော်ဘုရားမှာဝေဝဆတ်လုပ်နေတဲ့ညီကိုတွေပဲလေ။ဘောင်ရဲဝဲအောင်ကဒီမှာသူတို့ပရိဒါဖွဲ့ရနေပြီးတော့ဒီမြန်ကြောင်မှာသွားပြီးတော့အဖိုးဘွားတွေကိုလူမဲ့လိုက်ခဲ့ပါလို့ခေါ်တယ်ပထမတော့မအားဘူးကွာလို့မလိုက်ဘူးလို့နေတာဒီမှာလိုက်ကြည့်ပါလိုက်ကြည့်တဲ့အခါကျတော့ဒီအလူရှင်တွေကိုဖိတ်ခေါ်ရတာလည်းပို့ပြီးတော့အဆင်ပြေတယ်ပေါ့နော်။ကိုလှူဝတန်းရတာလည်းပို့ပြီးတော့ဝမ်းသာကြည်နူးဖို့ကောင်းတယ်။အဲ့ဒါကြောင့်လိုက်ခဲ့ပါဆိုတော့လိုက်လာတယ်။ဒီရောက်တော့လည်းအဖိုးဘွားတွေကိုဒီလိုလူတန်းရတာမြတ်တို့ရတဲ့အခါကျတော့အင်မတန်ဝမ်းသာမိတယ်ပေါ့ဗျ။ဒီလောက်ပါပဲရပါတယ်။တွေကိုဖယ်လိုက်ပါစင်ငင်ကအမှန်တရားမကိုလိုက်ကြပါ။အခုလိုမျိုးအဖြူအောင် online ပရဟိတအသင်ရဲ့ဒုတိယအခြေလိုက်မှာပါဝင်ခွင့်ရတဲ့အရန်ကိုကျေးဇူးတင်ပါတယ်။အခုလိုမျိုးနောက်ထပ်လည်းအများကြီးပါဝင်ပြီးတော့သူ့ထဲမှာသူ့ထဲမှာကြည့်ရဟုတ်။ဘုံတရားတွေကိုဖယ်ထားပါ။အတ္တတွေအခုလိုလာပြီးတော့သားတူရတာအရန်ဝမ်းသာတယ်ဒီတစ်ခေါက်မပါနိုင်တဲ့တေရော့တက်လည်းတကယ်စိတ်ထဲမှာမကောင်းဘူးသူ့ကိုလည်းအရန်သတိရပါတယ်လို့
ခါတွင်တို့တိုင်းပြေစိတ်လန့်စွန်ပြေလာပြုံးဝင်တွင်လက်တွင်ကိုခိုင်မြဲစွာတို့အခုလိုဒီမရတော့ကြီးရောလာပြီးတော့တွေ့ရတဲ့အတွက်ပေါ့နော်ယင်ထဲမှာ time တိဝမ်းသာပြီးဖြစ်ပြီးတယ်နောက်လည်းဒီလိုမျိုးအဲအမြဲတမ်းလာလှူနေအောင်လည်းကြိုးစားပါမယ်ဗျာနော်ဒါပဲကျွန်တော်ပြောချင်ပါတယ်လက်ကူးမျိုးနဲ့မရညာမြစ်တာပြိုင်ရကြရဘိုးဘွားတွေတွားရသူတိုင်းရလို့ရမ်းပြော့ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဖြစ် online ပြရတာအတင်းကြီးရဲ့ဒုတိယမြောက်ခြေလမ်းမှာလက်ကူးမျိုးအရင်ကတော့လိုပဲလက်ကူးမျိုးမြန်းချောင်းကြည့်ရအောင်မြန်းချောင်းမြစ်တာပြရတာဂေယာမှာလာရလူတန်းကြီးဖြစ်ပါတယ်လာစဉ်လာတိုင်းလည်းကျွန်တော်တို့လာရလူတန်းနိုင်အောင်ကြိုးစားသွားပါမယ်လူရှင်များကိုလည်းကျွန်တော်တို့ဖြစ် online ပြရတာအတင်းကြီးနဲ့လက်တွဲဖို့ဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ想对冲你来把路带的路恩准吗三那奶奶不哇奶不哇对问啥起奶耶哇咪别也都卡得带我要不加度西妹那一瑞哈勒勒多心地看那地不哇的音乐比给手机里都高也送我妹妈都把也送我妹妈把庙古路真的ဟုံးမငုံနေသူတွေအတွက်မြစ်တာလည်းနဲ့နဲ့တင်ကြစို့လေဟုံးမအစင်ပြေသူတွေအတွက်မြစ်တာစိတ်နဲ့ရိုင်းပင်ကြစို့လေဟုံးမစားလောင်သူတွေအတွက်ကြတာအနေဖြည့်စီကြမယ်လေတောကမိတွေငြိမ်းကြစေတော့ညစ်ကြရေးရှိလိုက်များညစ်ကြရေးစီချောင်းများညစ်ကြရေးအင်အားများတို့ဒီလောကရဲ့တခွင်ပြန်ကျစေခဲ့ပြီစင်မီတော့ကမိတွေငိမ့်ကြစေတော့ကပတ်ကြီးထဲမှာတွတ်နိုင်တဲ့အနန္တစကြာဝဠာတိုင်းမှာရှိကြတဲ့သက်ရှိတွေဟာနေရောကောင်းကြရဲ့လားရှင်မောပျော်ရှင်နိုင်ကြရဲ့လားတချို့များငိုကြွေးနေကြမလား
စာလောင်နေကြရှာမလားဖြစ်တတ်တဲ့သဘောကွာတခါတလေညရဲ့ကောင်းခင်မှာကြဲရောင်တွေလင်းလို့လတာတတ်တယ်လို့လမိုက်တတ်တယ်ဒါပေမဲ့တို့အားလုံးရဲ့နှလုံးသားရှင်ပြန်မှာတော့ဘဝနဲ့ဘဝတွေကိုဝင်စားကြည့်ရင်အကျဉ်းသားရောင်တွေနဲ့တစ်ဖြတ်ဖြတ်လင်းနေမှာထာဝရပဲတက်ရှိတိုင်းအတွက်မြစ်တာအလင်းကိုထွန်းညှိကြရအောင်အကျဉ်းသားအရောင်တွေနဲ့လောကကြီးဟာတိတ်ကိုလှသွားလိမ့်မယ်နှစ်သိမ့်မှုကိုဖြစ်စေလိမ့်မယ်စကြာဝဠာတိုင်းမှာရှိကြတဲ့သက်ရှိတွေဟာနေရောကောင်းကြရဲ့လားရှင်မောပျော်ရှင်နိုင်ကြရဲ့လားတချို့များငိုကြွေးနေကြမလားစာလောင်နေကြရှာမလားဖြစ်တတ်တဲ့သဘောကွာတခါတလေညရဲ့ကောင်းခင်မှာကြဲရောင်တွေလင်းလို့လတာတတ်တယ်လို့လမိုက်တတ်တယ်ဒါပေမဲ့တို့အားလုံးရဲ့နှလုံးသားရှင်ပြန်မှာတော့ဘဝနဲ့ဘဝတွေကိုဝင်စားကြည့်ရင်အကျဉ်းသားရောင်တွေနဲ့တစ်ဖြတ်ဖြတ်လင်းနေမှာထာဝရပဲတက်ရှိတိုင်းအတွက်မြစ်တာအလင်းကိုထွန်းညှိကြရအောင်အကျဉ်းသားအရောင်တွေနဲ့လောကကြီးဟာတိတ်ကိုလှသွားလိမ့်မယ်။နှစ်သိမ့်မှုကိုဖြစ်စေလိမ့်မယ်။ဒီပါခင်ဗျာ။
အပေါ်ပေါ်တော့အပေးသမဲအပြူရောင်ထည်လမ်းများလဲကူမျိုးဘသူမှမရောက်တဲ့ရဲ့မောဒီကေဟာဒီနေရာမရန်ကြောင့်တော့ကြည်ပါအချိန်တွေရောအကုန်လုံးကလေးတလားအိုဆုံးဖာတော့နာကြည်ကြည်ခွဲရတယ်သုံးလာတဲ့ဘဝကိုခံစားပေဘိုးဘာမရဲ့လေးရောက်တွေ့အဖေမမှုတွေပေးတင်နေငါတို့ဆန်အနဲ့အပေါင်းစကားလည်းမဲခြေလမ်းအချို့များရှိအောင်ကိုညီမဲရိုးသားခဲ့တဲ့စိတ်တည်းနဲ့ငါတို့ကျေးဇူးတင်ပါတယ်ခင်ဗျာ